င်္ဂလာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီဒီယိုမြင်တင်ကြရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါအများပြည်သူလျှက်စစ်မီပေးစနစ်အတွင်းမှာတားသုံးဆက်နေတဲ့ရန်ကုန်မြို့ရက်ကွက်ကြေးဝါတွေအတွင်းကစီးပွားရေးလုပ်ငန်းတွေကိုညနေပိုင်းလျှက်စစ်တားအသုံးပြုခွင့်တစ်လလောက်ထပ်မံကန့်သက်ပြီးတော့ပိတ်ပင်လိုက်ပြန်ပါတယ်စီးပွားရေးလုပ်ငန်းတွေအနေနဲ့မတ်လ28ရက်နေ့ကနေပြီးတော့ဧပြီလ30ရက်နေ့အထိညနေ9နာရီကနေည7နာရီအတွင်းဌာနကဖြန့်ဖြူးတဲ့လျှက်စစ်တားနဲ့လုပ်ငန်းဆောင်ရွက်ခြင်းမပြုလုပ်ဖို့ရန်ကုန်လျှက်စစ်တားကော်ပိုရေးရှင်းYSC ကမတ်လ28ရက်နေ့မှာအတည်ပြုထုတ်ပြန်ခဲ့တာဖြစ်ပါတယ်။ကန့်သက်ချိန်အတွင်းမှာဌာနကဖြန့်ဖြူးတဲ့လျှက်စစ်တားနဲ့လုပ်ငန်းဆောင်ရွက်နေကြောင်းစစ်ဆေးတွေ့ရှိခဲ့ရင်အုပ်ချုပ်မှုနည်းလမ်းအရရေးရဆောင်ရွက်သွားမယ်လို့လည်းသတိပေးထားပါတယ်။အခုနှစ်နွေရာသီကာလအတွင်းဓာတ်အသုံးဆွဲမှုမြင့်တက်လာတာဓာတ်အားပေးစနစ်တွေနှစ်စဉ်ပုံမှန်ထိမ့်သိမ်းပြည့်ပြည့်မှုတွေလှုပ်ဆောင်ရတာဓာတ်အားထုတ်လွှတ်မှုပို့လွှတ်မှုတွေနဲ့သုံးဆွဲမှုမများတာတွေစတာတွေကြောင့်နိုင်ငံတော်ဓာတ်အားစနစ်အတွင်းမှာရေးပေါ်ဝန်အားလျှော့ချရတာအလဲကျဝန်အားလျှော့ချရတာတွေပြုလုပ်ပြီးတော့ဓာတ်အားဖြန့်ဖြူးပေးနေတဲ့အတွက်ဓာတ်အားထုတ်လွှတ်ပို့လွှတ်ပေးနိုင်မှုအခြေအနေအရအခုလိုကန့်သက်လာရခြင်းဖြစ်တယ်လို့ WSC ကဆိုထားပါတယ်ရှင်လောက်ခဲ့တာဖြစ်ပြီးတော့အလေးချိန်ကတော့3.65ပေါင်ရှိပြီးပင်50ပလဲအတွင်းပောက်ကွဲမှုထိရောက်နိုင်တယ်လို့သိရပါဗျ။မုံသိရေအတွက်မြေများထုံနိုင်ဖို့အတွက်ကိုဆက်ရန်တရားတွေကုန်ကျန်းတွေဖြစ်နိုင်ဖို့လိုအပ်နေတဲ့အတွက်အဲ့ဒါကိုလည်းပြင်ဆင်နေရပြီးအရင်တော့က40မမတစ်လုံးကိုတသိန်းနဲ့ဝယ်သုံးနေရပေမဲ့အခု6ပိုင်းထုတ်လုပ်မှုနဲ့9000ပဲကုန်တာဆိုတော့50ရာခိုင်နှုန်းသက်သာလာပြီလို့ပြောလို့ရတယ်လို့ TMO Local PDF တာဝန်ရှိသူတူကပြောပါဗျ။ဘုံတီးကိုဇန်နဝါရီလ1ရက်နေ့ကစတင်ဆန့်သက်ခဲ့တာဖြစ်ပြီးမတ်လ25ရက်နေ့မှာရာနှုန်းပြည့်အောင်မြင်ခဲ့တာဖြစ်ပြီးတော့ဘုံတီးကို KM ဘာသာနဲ့ဘုံခုမြန်မာဘာသာနဲ့ငှက်ပြောဘူးလို့အမည်ပေးထားတယ်လို့ဆိုပါရယ်အခုလိုကိုပိုင်နည်းပညာနဲ့ထုတ်လုပ်ထားတဲ့40မမဘုံတီးတွေကိုကနေဦးအနေနဲ့ DMO PDF တစ်ခုလုံးအသုံးပြုနိုင်ဖို့ရည်ရွယ်ထားပြီးတော့နောက်ထပ်အရေးအတွက်ဒီပုံမှုထုတ်လုပ်နိုင်တဲ့အခါမှာတခြားဒေါ်လာတစ်ဖက်ဝင်တွေကိုလည်းမျှဝေပေးသွားဖို့အစီအစဉ်ရှိရလို့သိရပါတယ်ရှင်စကိုင်းတိုင်းကလေးမျိုးကမိခွက်ဈေးတဲ့တွေဟာစစ်ကောင်စီရဲ့ညှမ်းထွက်ရအမိန့်နေကြမှာစောင့်နေတဲ့အတွက်အယောင်းဝယ်ပြုလုပ်နေရတာအခက်တွေ့နေတယ်လို့ဈေးရောင်းသူတွေနဲ့ဝယ်သူတွေကပြောပါရယ်အာဏာသိမ်းပြီးတဲ့နောက်ကလေးမျိုးမှာစစ်ကောင်စီကည7နာရီကနေမနေ့6နာရီအထိညှမ်းထွက်ရအမိန့်ထုတ်ပြန်ထားတာနှစ်နှစ်ကျော်ပြီဖြစ်ပါရယ်မိခွက်ဈေးလိုလူတီများကြပြီးဈေးရောင်းဈေးဝယ်အလွန်စီကားတဲ့အဲ့ဒီဈေးဟာညတကောင်ရန်အချိန်မနေ့2နာရီကနေပြီးတော့မနေ့6နာရီထိရောင်းတဲ့ဈေးဖြစ်ပြီးတော့အာဏာသိမ်းပြီးနောက်ပိုင်းမှာတော့ဈေးရောင်းဈေးဝယ်တွေပါနေတယ်လို့မြို့ကန်တွေကပြောပါရယ်စစ်ကောင်စီကညမ်းထွက်ရမင်းနေထုတ်ပြန်ထားတာရှိပေမဲ့လည်းမိသားစုဆောင်နေတဲ့အတွက်မိခွက်ဈေးမှာရောင်းချလုပ်ကင်နေရတာလို့တော်ဟူးကြိုလုပ်ငန်းကို9နှစ်ကျော်လုပ်ကင်နေတဲ့တော်ဟူးရောင်းတဲ့ဈေးတဲ့မျိုးသမီးတူကပြောပါရယ်စစ်ကောင်စီရဲ့ညမ်းထွက်ရမင်းနေကြောင့်ဈေးဝယ်ယူရောင်းချလို့မရတော့တဲ့အတွက်ကြောင့်မိသားစုဆောင်နေတဲ့အခက်တွေ့နေရတယ်လို့ဈေးရောင်းရန်နာလိုက်ရတဲ့ကုန်စင်းရောင်းတဲ့10နှစ်ကျော်ရှိပြီဖြစ်တဲ့တင်သားကြီးဝါကကုန်စင်းရောင်းချသူအမျိုးသားတူကပြောပါရယ်ကလေးမျိုးပေါ်မှာတော့စစ်ကောင်စီတပ်သားတွေနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကြားမကြခဏတိုက်ပွဲတွေဖြစ်ပွားနေပါရဲ့ရှင်မက်စလာ28ရက်နေ့ညပိုင်းကကရင်ပြည်နယ်လှိုင်းပွဲမြို့နယ်ကပလီကြီးဝါမှာရှိတဲ့စီဆိုင်တစ်ဆိုင်မှာစိုင်းကယ်စီဖြစ်ပေးနေတဲ့အချိန်မှာထပြီးတော့ပောက်ကွဲပြီးတော့မိလောင်မှုဖြစ်ပွားခဲ့တယ်လို့လိုင်းဘွဲမြို့နယ်လူမှုကဲဆဲအဖွဲ့ကပြောပါရယ်စီဆိုင်ထဲမှာဆိုင်ကယ်တဲကိုစီဖြစ်နေတဲ့အချိန်ထပောက်ကွဲပြီးတော့မိလောင်ခဲ့တာဖြစ်ပြီးတော့အဲ့ဒီကနေမိကုပြီးတော့ဆိုင်တစ်ခုလုံးမိကုဆက်သွားတာလို့စီဆိုင်ဝန်ထမ်းတဦးကဆိုပါရယ်အဲ့လိုမိလောင်ခဲ့တဲ့အတွက်အမျိုးသားတဦးနဲ့အမျိုးသမီးတဦးမစိုးရင်ရတဲ့မိလောင်တန်ရာတွေရရှိခဲ့ပြီးတော့တန်ရာရရှိသူတွေကိုအရေးပေါ်ရှေးဥဒနာပြုနည်းနဲ့ကုသပေးခဲ့တယ်လို့လူမှုကဲဆဲအသင်းကပြောပါရယ်မိလောင်ခဲ့တဲ့အတွက်ဒေသခံပြည်သူတွေနေမြေကန်မိတဲ့တပ်ဖွဲ့ဝင်တွေနဲ့လူမှုကွန်ရက်အသင်းကပူပေါင်းနှိမ့်သက်ခဲ့ရပြီးကာရတံဘိုးသိန်း350ဘူးလောက်မိလောင်ဆုံးရှုံးခဲ့လို့သိရပါတယ်ရှင်မက်စလန်28ညနေ6နာရီလောက်ကခီနီပြည်နယ်ဒီမော့ဆိုအနောက်ဖက်ချမ်းမှာရှိတဲ့စစ်ဆောင်စခန်းအနီးကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲခဲ့တဲ့အတွက်ကြောင့်ပြည်သူ၄ဦးထိမှန်တရားရရရှိခဲ့တယ်လို့စစ်ပေးဆောင်ပြည်သူတွေစီကနေသိရပါတယ်ဒင်းတစီနဲ့တစ်ချိန်ကိုဘုံလေးလုံးနဲ့နှစ်ချိန်လာခြင်းကြောင့်ဆစ်ဆောင်အေးကူညီပေးနေသူတူကပြောပါရယ်ဘုံချဲချခဲ့လို့အရသာပြည်သူတူအသက်အန္တရာယ်စွင့်ရပြီးတော့သုံးကတော့မစွင့်တင်ရတဲ့ရရှိခဲ့ပြီးအသေးစိတ်ချက်လက်ကိုတော့စုံစမ်းနေစေလို့ပြောပါရယ်ခီနီပြည်နယ်အတွင်းစစ်ကောင်စီတပ်ကလေချောင်းကနေဘုံချဲတက်ခတ်တာတွေရှိတဲ့အတွက်ကြောင့်ပြည်သူတွေကိုဘုံခိုခြင်းတူထားကြဖို့တော်လိုင်းတပ်ဖွဲ့တွေကတိုက်တွန်းထားပါရယ်ရှင်ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းနေပါ